YouTube Poja. Rama. 85. Jonglia Shima Ba. 85. Jonglia 85.
ီးယားကဂမ်ဘီယားအပူဟောက်ကြည့်ကြည့်ပါဦးကျောင်းစီရဆောင်းပါပါဗျာYeah.
的吗？离的。对。
ปฐมาปวยอ่ะโอเคไทไหนวะเลยเปียโอเคไปโอ้เนี่ยว่าโทษอย่างซะเว้ยเนี่ยตรงๆด้วยธรรมะก็ตัวอยู่ปี้ได้เว้ย
ကမှန်ပါဝဲရဖြစ်ဘိုးလူဝဲပဲဖြစ်ပါတယ်နော်ဦးဖလားဝေါင်းဝေါင်းဖိတ်ဝေါင်းဝေါင်းရိုက်ပွဲရဖြစ်ဟုတ်ကဲ့ပါဟဲ့မှန်ပါကြောင်းကြာ11မှာစုံတော့ကတ္တမပြေးထားရဲ့ဒီလိုရှင်းမဲ့သဏ္ဍာန်မှာပါဒီလိုရှင်းမဲ့သဏ္ဍာန်မှာပါဒီကြီးဒီအဲ့တွဲရှင်းမဲ့သဏ္ဍာန်အဖောက်အချံရှင်းမဲ့ပါဒီကြီးတောင်းရင်ဒီညာထိုးခိုင်းလို့လားမသိဘူးကြောင်းရထိုးချလိုက်တာပေါက်သွားတယ်သူတောင်းရင်ဒီကိုယ်လိုက်နေတဲ့လူကဆက်ကြာလေးကြာလေးအပြည့်ဝင်ပြီးတော့ဆက်ဆက်မဆက်ဘူးကွာ
他那打开你啊，我过年我不要你啊，过来，这五六啊，看你，看我这样。我搞的呀，过年我比较赖多的嘛，上哪买生意呢吧？我抽花园小姐，这么难办的，别抽了呗。
讲的呀。Yeah.
Yeah.
出せ名前、当時の里馬
们一起学吗？